တခင်ပါတောင်းရေးတဲ့ဒီမိုကရေစီဆိုတာမျက်နှာပုံးမှာဆရာကြီးတခင်ပါတောင်းရဲ့စလုံးပေါင်းတိုင်းဒီမိုကရေစီဆိုတာကိုဒါရီနဲ့ထားလိုက်ပါတယ်အပိုင်းတစာအုပ်ထုတ်ဝေတဲ့ခုနှစ်က1954ခုနှစ်ကထုတ်တာဖြစ်ပါတယ်။ကျန်ဦးစကားဒီမိုကရေစီဆိုသောစကားလုံးကိုလွန်ခဲ့တဲ့အနှစ်30ကျော်လောက်ကစပြီးမြန်မာနိုင်ငံမှာကြားခဲ့ကြရတယ်။သို့ရာတွင်ယနေ့အထိထိုစကားလုံးရဲ့အနက်အဓိပ္ပာယ်ကိုတိတိကျကျသိကြသူတို့ရဲ့အရေးအတွက်မှာများသည်ဟုမဆိုနိုင်သေးသည်ကိုတွေ့ရပါတယ်။ဤသို့ဖြစ်သဖြင့်ဝမ်းနည်းပွဲရှက်ပွဲမရှိပါပေးချောင်ဆိုသောဒီမိုကရေစီအနက်အဓိပ္ပာယ်ကိုကောင်းစွာမသိကြသူတို့၏ဥယျာဉ်ပေါင်းမြန်မာနိုင်ငံ၌သာပေါ်များသည်မဟုတ်ဘဲဒီမိုကရေစီနိုင်ငံဟုဟိုးလေးတကျော်သတင်းကြီး၍နေသောနိုင်ငံများ၌ပင်ဒီမိုကရေစီအနက်အဓိပ္ပာယ်ကိုကောင်းစွာမသိကြသူတို့ပေါ်များနေသည်သဖြင့်ယခုအခါတွင်ဒီမိုကရေစီအနက်ဖော်ချမ်းများကိုရေးသားထုတ်ဝေ၍နေကြရသောကြောင့်ဖြစ်ပါသည်ဒီမိုကရေစီသည်မြန်မာနိုင်ငံသားတို့အဖို့သာအရေးကြီးဆုံးကိစ္စဖြစ်သည်မဟုတ်ပါလောကလူအလုံးအတွက်ပင်အရေးကြီးဆုံးကိစ္စဖြစ်ပါသည်ဤချမ်းသည်ပညာရှင်များသာဖတ်ရှုနိုင်မည့်ချမ်းမျိုးလည်းမဟုတ်ပါထို့ပြင်စာသင်သားများသင်အန်လေ့ကျင့်ရမည့်သင်ယူချမ်းမျိုးလည်းမဟုတ်ပါတာမန်သူလူကိုယ်လိုရက်သူရွာသားတို့ဖတ်ရှုနိုင်ရန်လွယ်ကူသောစကားလုံးများဖြင့်ရေးသားထားသောရှေ့ပြေးချမ်းငယ်တစ်ခုမျှသာဖြစ်ပါသည်မြန်မာနိုင်ငံတွင်ဒီမိုကရေစီဟုဆိုလျှင်ဘယ်ဒီမိုကရေစီလဲအရှိဒီမိုကရေစီလားအနောက်ဒီမိုကရေစီလားဟုမေးတတ်ကြပါသည်ဤချမ်းပြုသူဖို့တွင်ဒီမိုကရေစီသည်နှစ်မျိုးသုံးမျိုးမရှိဘဲအီကောဒံမောတရားသည်တစ်ခုပဲရှိသည်ဆိုတဲ့ကဲ့သို့ဒီမိုကရေစီလဲတစ်မျိုးတည်းပင်ရှိပါသည်ထိုတမျိုးတည်းသောဒီမိုကရေစီသည်အခြားမဟုတ်ဘဲလူကိုယုံကြည်လေးစားရမည်ဆိုသောဝါဒအရကျင့်သုံးနေထိုင်ကြရမည်ဆိုသောတရားပင်ဖြစ်ပါသည်မြန်မာနိုင်ငံသားတို့သည်မိမိတို့၏ရှေးလျားသောသမိုင်းတလျှောက်လုံး၌သံဥစံမိုင်းမင်းများသို့မဟုတ်ယခုခေတ်စကားနှင့်ဆိုလျှင်အာဏာရှင်များ၏လက်အောက်တွင်နေထိုင်ခဲ့ကြရပြီးနောက်အင်္ဂလိပ်နယ်ချဲတို့၏လက်အောက်တွင်ဆက်လက်နေထိုင်ခဲ့ကြရသဖြင့်ဒီမိုကရေစီသဘောသည်မြန်မာနိုင်ငံသားတို့အဖို့စံသစ်သောသဘောသာလျှင်ဖြစ်၍ယုတ်တည့်ရနားလည်နိုင်ခဲ့မြဖြစ်ပါလိမ့်မည်။တခြင်းအသည့်အစံတစ်ပုဒ်ကိုကြားရခါစားအခါတွင်ကောင်းသည်ဆိုသည်အကဲဖြတ်နိုင်တတ်ဖို့ခက်သည့်ဤသို့ဖြစ်ပါသည်။မြန်မာနိုင်ငံလွတ်လပ်သည်မှာနိုင်ငံတနိုင်ငံ၏တက်တန်းနှင့်နှိုင်းစာ၍ပြောရမည်ဆိုလျှင်မနေ့တနေ့ကပင်ရှိပါသေးသည်နိုင်ငံတနိုင်ငံဖို့ပြောသည့်အခါအနှစ်တရာကိုပင်ကြာသည်ဟုမထားရပါဤချမ်းသည်မြန်မာနိုင်ငံသားတို့၏အတွင်းစိတ်တန်တန်တွင်ဒီမိုကရေစီသဘောကင်းဝေစေရာ၌တစိတ်တည်းသာအားဖြင့်အထောက်အပံ့ဖြစ်စေလိမ့်မည်ဟုမျှော်လင့်ဝင်ပါသည်ဤသို့မျှော်လင့်ဝင်သည့်အတိုင်းအကယ်၍တစုံတယောက်သောသူ၏စိတ်တွင်ဒီမိုကရေစီသဘောကဤသို့ဒီဟုတရင်ကပဟံမြပင်ဥပတ်ခဲ့သည်ဖြစ်ပါမူဤချမ်းကိုပြူရာချိုးနက်ပြီးဟုယူဆနိုင်ပါသည်ယခုကချမ်းပြူဤတာဝန်ကုန်မာပြီးဖတ်ရှုသူတို့ဤတာဝန်သာကြံမာတော့သည်ဖတ်ရှုသူတို့ကကူညီအားပေးကြသည်ဖြစ်ပါမူနောက်ချမ်းများကိုလည်းဆက်၍ပြုပြီးနောက်ထုတ်ဝေနိုင်ပါလိမ့်မည်ဤချမ်းကိုပြူရာထုတ်ဝေရာတွင်ကူညီရိုင်းမင်းကြသူများအားလုံးကိုလည်းလှိုက်လဲစွာကျေးဇူးတင်လိုက်ပါသည်သခင်ပါတောင်းအခန်း7ဒီမိုကရေစီအလိုလူတွေသည်ရှင်ဘရင်တွေကမ္ဘာပေါ်တွင်လူထက်မြတ်သောတတ္တဝါမရှိလူတိုင်းလူတိုင်းသည်တူသောအာဏာရှိသည့်ရှင်ဘရင်တွေကြီးဖြစ်သည်လူမှန်လျင်ဘယ်သူကမှဘယ်သူထက်မသာဘယ်သူကမှလည်းဘယ်သူအောက်မနိုင်ကြနိုင်ငံဆိုတာနိုင်ငံဆိုသည်မှာထူတူသောအာဏာရှိသည့်ရှင်ဘရင်တွေကအကျေနဲ့သဘောတူတည်ထောင်ထားသောအသင်းသာဖြစ်သည်ထိုအသင်း၏ဥက္ကဋ္ဌနှင့်တကွအားလုံးသောအမှုဆောင်တို့မှထိုအသင်းတစ်သင်းလုံး၏အကျိုးငှာခိုင်းစေဖို့ခန့်ထားသောအစီအကံများသာဖြစ်သည်
ထို ဩက္ကဋ္ဌ အမှုဆောင်တို့ သည် အာဏာပိုင်ရှင်များ မဟုတ် အသင်းသားများ သည်သာလျှင် အာဏာကို ပိုင်ဆိုင်သူများ ဖြစ်သည် ဤက ဒီမိုကရေစီ အလိုရီ ဒီမိုကရေစီ အုတ်မြစ် ထို့ကြောင့် လူတိုင်းလူတိုင်း သည် လူဘဝ လူဇာတိ လူအဖြစ်ကို အကြောင်းပြု၍ ယိုသည်အပ် လေးစားအပ်သူ ကြီးသာ ဖြစ်သည် ဘယ်သူကို ဘယ်သူကမှ မတိမဲ့မြင် မလေးမစား မပြုတ်အပ် ဟု ဆိုခြင်းမှာ ဒီမိုကရေစီ အခြေခံ အုတ်မြစ်ကြီး ပင် ဖြစ်သည် လူသည် တကယ်ပဲ အမျက်ဆုံးလား ဤသို့ဆိုလျှင် ဒီမိုကရေစီက ယုံကြည်သည့် အတိုင်း လူသည် အမျက်ဆုံးသော တတ္တဝါ ဖြစ်သည် ဆိုခြင်းမှာ ဟုတ်ပါ၏လော စစ်စည်းကြကုန်အပ် ခရိယံဘာသာအစိုး လူကိုယ်ထာဝရဘုရားသခင်က မိမိ၏ပုံသဏ္ဍာန်တော်အတိုင်းဖန်ဆင်းတော်မူသည် ထို့ကြောင့် လူတို့သည် ထာဝရဘုရားသခင်၏သားတော်သမီးတော်များဖြစ်သည်ဟု ခရိယံဘာသာကဆိုသည် အစ္စလမ်ဘာသာအစိုး အစ္စလမ်ဘာသာကမူ အလ္လာဟ်ဟူသောအရှင်သည် ပထမနတ်များကိုဖန်ဆင်းတော်မူသည် ထို့နောက်မှလူများကိုဖန်ဆင်းတော်မူသည် လူတို့ကိုဖန်ဆင်းတော်မူပြီးနောက် အလ္လာဟ်ဟူအရှင်သည် နတ်များကိုလူပြည်သို့ခေါ်လာပြီးလျှင် လူတို့အားရှိကိုခိုင်းသည် ထိုက ဣဗလစ်အမည်ရှိသောနတ်တယောက်ကလွဲ၍ခတ်သိမ်းသောနတ်တို့က အလ္လာဟ်ဟူအရှင်တော်၏အမိန့်တော်တိုင်း လူများကိုရှိကိုကြသည် ဣဗလစ်သည် အလ္လာဟ်ဟူအရှင်တော်၏အမိန့်တော်ကိုမနာခံဘဲ ဂလန်ကဇန်လုပ်သည်ဖြင့် အလ္လာဟ်အရှင်က ရှိုက်တန် မာနတ်ဖြစ်စေရန်အမိန့်တော်ချမှတ်လိုက်သည်ဟုဆိုသည် ဟိန္ဒု အလို ဟိန္ဒု ယောဂီကြီး ပုဂ္ဂိုလ်ကြီး ဆွာမိဝိဝေကနန္ဒက ဖျားဆိုသည်မှာ လူတို့၏ဝိညာဉ် အစုအပေါင်းကိုပင်ခေါ်သည် ဟုဆိုသည် အတိပ္ပယ်မှာ လူတို့သည် ဖျားဤစိတ်ပိုင်းများ ဖြစ်သည်ဖြင့် လူကိုအလေးပြုခြင်းသည်ပင် ဖျားကိုရှိကိုခြင်းမည်သည် ဟုဆိုသည် ဗုဒ္ဓဘာသာအစို ဗုဒ္ဓဘာသာအရဆိုလျှင် ရခဲ့သောအဖြစ် 5ပါးရှိသည့်အထဲတွင် လူအဖြစ်ကရှေ့ဆုံးကနေ၍ပါသည် လူအဖြစ်သည် နတ်အဖြစ် ဗြဟ္မာအဖြစ်ထက်မြတ်သည် လူသာလျှင်ဖျားဖြစ်နိုင်သည် နတ်ဗြဟ္မာတို့သည် နတ်အဖြစ် ဗြဟ္မာအဖြစ်နှင့်ဖျားမဖြစ်နိုင် လူဘဝပထမလာပြီးမှသာဖျားဖြစ်နိုင်သည် ဘာသာများသဘောညီညွတ်ခြင်း အထက်ပါဘာသာများ၏ယူဆချက်ကိုချုံး၍ ကြည့်လိုက်မည်ဆိုလျှင် လူသည်အမျက်ဆုံးတတ္တဝါဖြစ်သည်ဟုဆိုရရင် သဘောညီညွတ်ကြသည်ကိုတွေ့ရသည် လောကီနီးအရလဲလူသည်အမျက်ဆုံး ဘာသာ၏အကြည့်နှင့်မကြည့်ဘဲ လောကီကြည့်နည်းနှင့်ကြည့်လင်လဲ ခတ်သိမ်းသောတတ္တဝါတို့တွင် လူသည်ပင်အမျက်ဆုံးဖြစ်သည်ကိုတွေ့ရသည် လူကိုဘယ်တတ္တဝါမှမတူနိုင် ကဘာဝရင်ရှိရှိသမျှကုန်းတတ္တဝါရေတတ္တဝါတဲတွင် လူကိုတုနိုင်ပြိုင်နိုင်သောတတ္တဝါမရှိ အကောင်းထဲကြီးမားသောတတ္တဝါလည်းလူကိုမတုပြိုင်နိုင် အကောင်းထဲသေးငယ်သောတတ္တဝါလည်းလူကိုမတုပြိုင်နိုင် လူသည်မိတတ်သည် တို့ရရင် လူသည်အမှုမဲ့အမှတ်မဲ့နေတတ်သဖြင့် တခါတည်းမိမိ၏မြင့်မြတ်သောအဖြစ်ကိုမေ့လျော့၍နေတတ်သည် ရှင်ဘုရင်သည် ဘုရားကိုယ်စလဲဆိုသည့်ဝါဒ တခါသော လူတိုင်းလူတိုင်းသည် မြင့်မြတ်သောတတ္တဝါမဟုတ် အချို့တဦးတယောက်သောသူသာလျှင်မြင့်မြတ်သည် ကျန်သည့်လူအလုံးမှာ တဦးတယောက်သောသူကခိုင်းသမျှအလုပ်ကို မှသည်ဖြစ်စေ မှန်သည်ဖြစ်စေ အကျိုးရှိသည်ဖြစ်စေ အကျိုးမရှိသည်ဖြစ်စေ ကုန်း၍လုပ်ထိုက်သည် ဘေးသမျှအမိန့်ကိုကုန်း၍ ခံကောင်းသည်ဟု ယူဆကြဘူးသည် ဤနည်းဖြင့်ရှင်ဘုရင်သည် လူပြည်အတွက်ဘုရားသခင်၏ကိုယ်စလဲတော်ဖြစ်သည် ထို့ကြောင့် ရှင်ဘုရင်ခိုင်းသမျှအလုပ်ကိုကျန်သည့်သူတွေကအကုန်လုပ်၍ ရှင်ဘုရင်ပေးသမျှအမိန့်ကိုအကုန်နာခံရမည် ရှင်ဘုရင်အမိန့်ကိုမှားသလောမှန်သလောမေးခွန်းထုတ်မနေကောင်းဟူသောဝါဒပေါ်ခဲ့ဘူးသည် ထိုဝါဒ၏အဓိပ္ပာယ်မှာ ရှင်ဘုရင်သည်လူတို့ကိုအုပ်ချုပ်ဖို့ဘုရားသခင်စီကလိုင်စင်အမိန့်ရထားသူဖြစ်သည်ဖြင့် လူပြည်တွင် "သူ လှုပ်ချင်သလို လှုပ်နိုင်သည်" ဟူ၍ဖြစ်သည် ထိုခေတ်ကလူတို့သည်လူသဘာဝအရာဖြစ်ပေါ်လာသောစဉ်းစားဉာဏ်ကိုအသုံးမပြုမိခဲ့ကြသဖြင့်ရှင်ဘုရင်များလုပ်သည့်အတိုင်းမှားမှန်မှန်မှန်ခေါင်းငုံ၍ခံနေခဲ့ကြရသည်။ရှင်ဘုရင်သည်ဖျားစီကလိုင်စင်မရ
တို့ရရင်လူဤတဘာဝမှာအရှိချမေ့လျော့၍နေတတ်သည်မဟုတ်သဖြင့်တဏီသောအခါတွင်တစုံတယောက်သောသူကစဉ်းစားမိသဖြင့်ရှင်မင်းများကိုသူတို့ထင်သလိုလူပြီးမှအုပ်ချုပ်ဖို့ဘယ်တက်ကြေကဖျားသခင်ကလိုင်းစင်ထုတ်ပေးခဲ့တယ်လဲဟုမေးရင်တတိယ၍လာကြသည်ထိုကာမစာ၍တယောက်ကစာ၍တရားဆိုသလိုစကားစကားမေကုံများထုတ်ကြတော့ကြောင့်ရှင်မင်းများသည်လူပြီးကိုသူတို့သဘောနှင့်သူတို့ ထင်တယ်လို့အုပ်ချုပ်ဖို့လိုင်းစင်ရထားသည်ဆိုသောဝါဒမှာအခြေမြင့်ရှိသောဝါဒဖြစ်မှန်းကိုသိ၍လာကြသည်။နောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတို့တို့ပါ။